ဟုတ်ကဲ့ပါကူနောက်ထပ်ပွဲစဉ်တစ်ပွဲရတာရန်ကုန် United တင်းနဲ့ Hanoi United တင်းတို့ပွဲစဉ်ပါเนาะ6လပိုင်း29ရက်နေ့မှာအာကံမဲ့ Wi-Fi sequence မှာညနေ3နာရီပွဲပါဗျာအဲ့ပွဲလေးလေးသုံးသပ်ပြပါအောင်ခင်ဗျာဟုတ်ကဲ့ပါကူအရင်ကတော့ Hanoi နဲ့ရန်ကုန်ဆိုလို့ရှိရင်တော့တော်တော်လေးအကျိတ်နဲ့ရှိတယ်ပေါ့เนาะအခုလည်းအကျိတ်နဲ့မရှိဘူးလားဆိုတော့ပို့ပြီးတော့တောင်မှအကျိတ်နဲ့ရှိအောင်ပါဘာကြောင့်လဲဆိုတော့ Hanoi ကအဆင့်၄ရမန်16မဲ့ရန်ကုန်ကအဆင့်1မှာရမန်21မဲ့အမှတ်ကွာမှုတွေတော့ရှိတယ်ဒါပေမဲ့သူတို့မှာရှိနေတဲ့ပြိုင်ဆိုင်မှုပြင်းထန်တဲ့ဟန်ပန်ဟန်ပန်နောက်ပြီးတော့ဟုတ်ကဲ့ကစားသမားတွေရဲ့မာနဒါပွန်တိုက်မှုတွေပေါ့နော်ဒီဟာတွေကအကျိတ်နဲ့ရှိနေမှာဗျအဲအထူးသဖြင့်တော့ကျွန်တော်ကြည့်ရမှာတော့ရန်ကုန်ပေါ့ရန်ကုန်ရဲ့အနေထားကကျွန်တော် ISP နဲ့တွေ့ပြီးမှဟန်တော်ရီနဲ့တွေ့ရတယ်ဆိုတော့ဘယ်လိုပဲဖြစ်ဖြစ်သူတို့တွေရဲ့ပြင်ဆင်ပုံလေးကိုကျွန်တော်လူသစ်ခေါ်တာဆိုတော့အဲ့ဒီအနေထားတိုက်စစ်ပေါ့နော်တိုက်စစ်ပိုင်းလေးကိုလည်းကျွန်တော်တစ်ချက်ပြန်ကြည့်ရမယ်အဲနောက်တစ်ခုကရန်ကုန်အတွက်ပြောချင်တာကတော့ဘာကိုပြောရမလဲဆိုတော့သူတို့ရဲ့ချိတ်ဆက်မှုအပိုင်း competition ပို့ပြီးတော့မိလာနိုင်တဲ့အပိုင်းလေးတွေကျွန်တော်ပြောချင်တယ်ကိုကွင်းလယ်မှာဒါကျွန်တော်တိုက်စစ်သွားနေကြဒါလက်ရွေးစင်ကစားသမားတွေရှိတယ်နောက်ပြီးတော့တစ်ဖက်အသင်းကိုထိုးဖောက်ဖို့အတွက်လည်းဒါနိုင်ငံသားကစားသမားတွေရှိတယ်ဒီတော့သူတို့ရဲ့အားနဲ့ဟန်တာဝီကိုသူတို့ဘယ်လောက်ထိယုံကြမလဲဒါကျွန်တော်ရခိုင်ဒီရန်ကုန်ဘက်ကနေကျွန်တော်ကြည့်ရမယ်ဟန်တာဝီရတော့အကွေဟန်တာဝီရဲ့စုဖွဲ့မှုအတိုင်းပဲခက်မှန်မှန်လေးသွားတယ်ပေါ့အဲတကွပဲကျွန်တော်ဟန်တာဝီကိုသဘောမချတာအထလေးတယ်ပေါ့နော်အထလေးတဲ့ပြဿနာလေးတစ်ချက်ကိုပြင်ဆင်စေချင်ပါတယ်ရန်ကုန်ကသူတို့ရဲ့ပုံစံကဒီနောက်ပိုင်းမှာနှစ်ပွဲသုံးပွဲလောက်ရှိပြီးတိုက်စစ်ကိုပွဲစားတာနဲ့အချိန်ုံနဲ့မြင့်ပြီးတော့သွားတယ်ဗျအဟုတ်ကဲ့အဲ့ဒီဟာကိုဟန်တာဝီကွင်းလယ်နဲ့ခံစားကြောင်တောက်ခံနိုင်ဖို့အရေးကြီးတယ်အဲ့ကျန်တဲ့အပိုင်းဒီမှာပြောရမယ်ဆိုလို့ရှိရင်တော့ဒါ set piece တွေ corner တွေကနေခွင့်ရေးရရင်ရတယ်လို့ယူနိုင်မဲ့အသင်းကဘယ်အသင်းဖြစ်မလဲဆိုတာကိုတော့ကျွန်တော်အရေးတူပြုပြီးတော့ဒီအရေးပါတဲ့ပွဲမှာကြည့်ချင်ပါတယ်ကိုဟုတ်ကဲ့ပါရန်ကုန်တဲ့ရတာကျွန်တော်တို့ပွဲရောထားတာပါနော် ISP နဲ့ပွဲမကန်သေးဘူးအဲ့ပွဲရွှေ့ထားတဲ့အတွက်ဒီဘက်မှာက hunter နဲ့ကစားရမယ်အတူတက်ကဘွယ်ဥတော်လို့ဖြစ်နေတယ်ဟုတ်ပါတယ်ကျန်တဲ့အသင်းတွေကတော့ဘွယ်ဥတော်ရှက်တန်းပြီးသွားတယ်နော်ပြန်စားရခြင်းကအတူတက်ကတော့ဘွယ်ဥတော်လို့ဖြစ်နေတယ်ဘွယ်ဥတော်မှလည်းအသင်းကောင်းနဲ့တွေ့ရမယ်ဆိုတော့ပွဲကောင်းကတော့ဖြစ်ဦးမှာပဲမနေ့ကနှစ်ကြိမ်တွေ့ဆုံမှုကိုကြည့်မယ်ဆိုရင်ပထမကြောက်မှာရန်ကုန်နိုင်ထားပြီးဒုတိယကြောက်မှာဟန်တာရီကပြန်နိုင်ထားတဲ့အတွက်ဒီရလက်ကိုကြည့်မယ်ပို့ပြီးတော့ချိန်နေရှိမဲ့ဟိုရလက်ဟိုပွဲလို့တော့တုံးတက်လို့ရတယ်ဟုတ်ပါဘူးရန်ကုန်သင်းကဒါဒုတိယကြောက်အတွက်ကြိုတင်ပြင်ဆင်နေတဲ့အနေနဲ့ကိုလံဘီယာတိုက်စစ်ဖို့ဟိုဆေးဗလင်စီယာကိုခေါ်ထားတာတော့တွေ့ရတယ်ဟုတ်ကဲ့ဒါပေမဲ့ဒီအခုပွဲတွေမှာတော့ပါနိုင်အောင်မဟုတ်သေးဘူးဒါဒုတိယကြောက်မှာတော့တို့ဝင်ပါမှာပေါ့နော်ဒါလည်းဒါတို့ရဲ့ဟိုပြင်ဆင်မှုကောင်းတရလို့ပဲပြောအောင်ပါเนาะဒီဘက်ကဟန်တာရီတင်းကိုကျွန်တော်ပြန်ကြည့်မယ်ဆိုရင် ARV ကိုနိုင်ခဲ့တယ်ဆိုပေမဲ့ရေကိုခက်ခဲပြီးတော့ရုန်းကန်ခဲ့ရတာကျွန်တော်အားလုံးမြင်တွေ့ခဲ့ရတယ်ပေါ့เนาะဟန်တာရီနေနဲ့ပွဲတိုင်းလိုလိုခက်ခဲပြီးရုန်းကန်နေရတာလည်းမြင်ရတာပေါ့เนาะအဲ့ဒီဘက်မှာထူးခြားတာလေးဆိုရင်မျိုးစုံဦးနဲ့လာတဲ့မောရာတို့ပြန်ပြီးတော့ပွဲထွက်ကစားသမားဆင်းမှာပါဝင်လာတာတွေ့ရတယ်ပေါ့เนาะအဲ့ကစားသမားတွေဆိုရင်ကျွန်တော်ထင်ပါတယ်နှစ်ပွဲသုံးပွဲလောက်ရှိပြီသူတို့ဟိုပထမဆက်တယောက်မှမပါဘူးပေါ့နော်ဒါမောရာဆိုရင်အရင်မှပါလိုက်ပေါ့နော်အဲ့လိုပထမဆက်တယောက်ဆင်းမှာမပါဘူးအဲ့မဲ့ဒီပွဲမှာတော့သူတို့ကြတဲ့သူတို့နှစ်ယောက်ရပါလာတာတွေ့ရတယ်ပေါ့နော်မောရာဆိုရင်လည်းအဲ့ပွဲမှာအကောင်းဆုံးကစားသမားဆိုတော့ရပါလိမ့်မယ်နော်အဲ့တော့ဟိုဘယ်လိုပြောနှစ်ယောက်စလုံးလောကျွန်တော်ရန်သဘောကျတဲ့ player တွေပေါ့နော်တကယ်လည်းကြိုးစားအားထုတ်မှုစိတ်သက်ကောကောင်းတဲ့ကစားသမားတွေပေါ့နော်အဲ့တော့ပြောချင်တာတော့ဒီကစားသမားလေးတွေပြန်ပါလာတာကျွန်တော်အနေနဲ့ပူပြီးတော့သဘောကျမိတယ်ပေါ့နော်ဟန်တာရီတင်းကလက်ရှိမှာအဆင့်၄ဆိုပေမဲ့အဆင့်၅6ကကျန်နာပုံမြောက်တွေတို့ ਨੇ မှတ်ကွာနိုင်အောင်ကြိုးစားအောင်ပါเนาะကြိုးစားအောင်ပါဆိုတော့သူ့အနေနဲ့ဆက်လက်ပြီးတော့ဟိုဘယ်လိုပြောရမလဲဟိုအောက်ကအသင်းနေနဲ့အမှတ်ဝေးအောင်သူ့အနေနဲ့လည်းဆက်လက်ကြိုးစားအောင်ပဲတစ်ဖက်ကရန်ကုန်ကိုကြည့်မယ်ဆိုရင်လည်းဒုတိယနေရာကနေရှမ်းကိုဆက်လက်ပြီးအားပေးနိုင်ဖို့အတွက်သူတို့ကလည်းဟိုကြိုးစားအောင်เนาะအဲ့တော့ဒီဘက်ကတော့မနေ့ကတွေ့ဆုံမှုတွေလည်းကျွန်တော်ပြောထားပြီးပြီအဲ့တော့အပြန်အလှန်သူတို့ပြန်ကူညီနိုင်ထားတယ်အဲ့တော့ဒီဘက်မှာလည်းဘယ်လိုရလက်ထွက်ပေါ်လာအောင်လဲဆိုတော့ဟိုဆက်လက်ဆောင်ကြည့်ခြင်းစရာကောင်းတဲ့ပွဲစဉ်ပေါ့နော်အမှန်ပါပဲကိုတူးတူးပြင်းတော့ပွဲပန်းတဲ့ဒဏ်မခံထားရတဲ့ရန်ကုန်အတွက်ကအာသာချက်လေးတစ်ခုရထားတယ်ပေါ့နောက်တစ်ဖက်ကတော့ဟန်တာဝီရတော့ပြိုင်ဘက်တိုင်းကိုတော့သူတို့အသာရောက်အောင်တော်တော်လေးကိုကြက်ကုတ်ကြက်ခဲနဲ့ကစားခဲ့ရတဲ့ပုံစံပေါ့နော်အဲ့ဒီပုံစံကလွတ်မြောက်ရေးအတွက်ကလည်းရန်ကုန်နဲ့ပွဲမှာတော်တော်အရေးပါတော့ဗျဒီဖီအားအောက်ကလွတ်မြောက်ဖို့အတွက်ရန်ကုန်ဘယ်လိုရင်ဆိုင်မလဲဆိုတာကျွန်တော်တို့ကတော့တော်တော်လေးပွဲကောင်းတစ်ပွဲဖြစ်ကြည့်အောင်မယ်နော်ကိုဟုတ်ကဲ့ပါဗျ